အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာကြီးတက်ကတိုဖုံးနိုင်ရေးသားတဲ့မဂ္ဂဇင်းဝတ္ထုတို့များဆိုတဲ့စာအုပ်ထဲကမိုးပန်းနှင့်မြေပွင်းဆိုတဲ့ဝတ္ထုတို့တစ်ပုဒ်ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာမိုးပန်းနှင့်မြေပွင်းမြိုင်ခွင်လုံးကန္နာမှာခဝဲညာခိုင်ရွှေလူတို့ပေါ်ဦးလူရော့ပါမည်လေခဝဲတစ်ကိုပြည့်၍လေးချစ်လေသောမိုးကြွေကြပွင့်ရဲ့ပုံမြင်ကိုပင်ယုံကျင်သူယုံစတန်းဟုခြေမွန်းတည်လေရသည်စိတ်ကူးရင်ကြပြဆရာဤကာယံလွတ်ကြပြတပိုက်ဖြစ်၍နှင်းငွေတထောင်မိုးတမောက်မှစိုးနှောင်ပွေရာအိမ်မက်ပမာမချားထင်လိုက်လေမည်လားမပြောတတ်လေပြီလေလွင့်လေသူကြပြဆရာနှင့်လွတ်နေသောပကြီးဆရာမကလေးတို့ဤဇလန်းဆရာမသုံးခွမြို့ဤဘယ်ပုံမျှအနုပညာမဆန်သောစေယုံလူနာကမ်းမှာဖြစ်ခဲ့ခြင်းသာစမ်းသည့်ထင်ပါ၏မိမိအသိဉာဏ်ပညာမှာမပြည့်မြောက်မိမိအကြံတို့မှာလည်းဘာမျှခရီးမရောက်သေးဤတို့လျင်ဤတို့မျှပြည့်စုံခိုင်လုံခြင်းမရှိသေးသောမိမိကိုယ်ကိုယ်ပင်မူခွင့်လွတ်၍လူလောကလူသားတို့နှင့်မိဘဆွေမျိုးပတ်ဝန်းကျင်တို့အားအပြစ်တင်စွန့်ခွာ၍ကျွန်တော်ကသူရဲဘောကြောင်စွာထွက်ပြေးနေစေကာလသည်လူကိုမုန်း၍အသက်မဲ့ဝိညာဉ်ကင်းလေသောတောတောင်ရေမြေအထွေထွေမှတန့်စင်ငိမ့်ချမ်းမှုကိုရှာလေသောကျွန်တော်မှာကျေသောလယ်မြေဆိုပြေသောမြေချောင်းအေးအိုင်အထွေထွေတို့ဖြင့်တာမောရာဤနယ်တကြောသို့ထွက်ခွာလာခဲ့မိသည်လက်ပံနံယောတကောဤကြည်လက်ရွာငယ်တို့တလျှောက်မျောလီယာလွင့်စတန်းစခန်းတင်အလိုက်လမ်းဖွင့်နေကြိုးဝဲပင်လယ်ငှက်ဖျားဤတိုက်ခတ်ခြင်းကိုမရှုမလခံရသဖြင့်သုံးခွမျိုးစေယုံကြီးစီပြန်ရောက်နေခဲ့ရခြင်းဖြစ်သည်အဖျားတံမှာညီမျှပြင်းခဲ့သည်မသိအကိုဝမ်းခွဲလဲဖြစ်၍မိတ်ဆွေရောင်းရင်းလဲဖြစ်သူကိုဖေတင်တယောက်နေ့စဉ်လာရောက်ကြည့်ရှုသည်ကိုအမှတ်မရတတိယသောနေ့၌စမြင်မိသူမှာလေနှက်မှောင်သောသပင်ထက်လွှမ်းထားသည့်နဖူးစည်းဖြူဖြူတို့ပင်ဖွေးဖွေးနုသည်မျှအေးမျှတည်ငြိမ်သောညနာသွဲဤတို့လျင်ထမေနီနီနှင့်ဆီယာမဖြစ်လေသူမလေးနွယ်ကိုကျွန်တော်စတင်ဆောင်ခဲ့သည်မဆောင်ခဲ့လျင်ကောင်းလေသာလေစုံဦးစဉ်၌စကားတလုံးမျှမဆိုကြမီယောဂါတက်တာစဆိုရပြန်တော့လေအစင်မပြေခဲ့နာမည်ဘလို့ခေါ်ပါသလဲလူတွေတော့မှထွက်ပြေးနေခဲ့ရသူပြီပြီလူရည်မချေငံစွာနေတမ်းမစင်ပဲကျွန်တော်ကစမေးမိသည်ကရင်ချေရင်ယောဂမှတ်တမ်းတွင်ရေးချစ်နေရမှလေးကအံ့ဩတယောင်မော့ကြည့်လိုက်သည်ဤအကြည့်မှပျော့ပြောင်းတော်လဲမလိုက်လေလားမြေတောင်ကော့များကိုစင်မေးကြည့်နေခိုက်နာကြီးရိတ်လွှမ်းသောအပြုံးငွေငွေမှလေးဤမျက်နှာတွင်ခိတ္တပေါ်လာ၍ချက်ချင်းပျောက်ွယ်သွားသည်မလိုပါဘူးထင်နေရှင်အတန်မှာချိုးရည်တော်လဲတီကြီးငြိမ်သက်လာ၏ခမလေးကကျွန်တော်ဤအာမေဒိတ်ပြူတန်ကိုဆက်မမှုတော့ပဲခေါင်းပြန်ငုံကသူ့အလုပ်သူဆက်လုပ်နေသည်ကျွန်တော်ကဂရင်ထက်မှဆင်း၍လေးဤအနီး၌ရက်လိုက်မိသည်ကျွန်တော်မေးခွန်းဟာဆရာမကိုစော်ကားရရောက်နေပါသလားခမလေသည်ပြန်မော့လာပြန်ကစောစောကအကြည့်စောစောကအပြုံမျိုးတို့နှင့်ပင်ကျွန်တော်အားရင်ဆိုင်ပြန်ပါသည်လူနာတယောက်ဟာဆရာမတယောက်ရဲ့နာမည်ကိုသိဖို့မလိုဘူးလို့ကျွန်မထင်ပါတယ်ဤအချိန်ကြပါမှပုံမိုပြတ်တောင်းနေသည်စကားအရာ၌သာပြတ်တောင်းလေသည်မဟုတ်လူကပါကျွန်တော်အားကြောက်ခိုင်းလျက်အပြင်သို့ထွက်ခွာသွားသည်အနည်းရှိကရင်များမှအခြားလူနာများ၏ပြုံးစီစီမျက်နှာများကိုမြင်ရပြန်၍ရှက်စိတ်မှဝင်လာပြန်သည်
Makanyin se chong tani lo ne mati ke. Nyani bai, ko pe tin la do ka, iya chong go bin, ma jay ma chan, piyan piyo piyami di. Mali nwe ha, ato tu zane, mingli te ube nganji. Ka biyari ne, kiyema galiri da lo miyare, tu na piu siyama lo go, la lo ne lo, tu zane piyo ra maho po. Luri ne, sasan ya ma, piyo piyong ta lao, tu go tu, liyo we pi, atay oongo, shang da lo be. Ko pe tin ga, matcha cha yin, tu di dam ya, le yi atang go, piyo piya di. Mali nwe, tu na me, Mali nwe re la go tin. Pale, minga Mali nwe go, se wun za ne bi la. Chano ga, piyo yon piyo piya ne do ka, ko pe tin ga, se piyo di. Me, Mali nwe go, se mo wun za yin, kao me tin ne. Piro, ming go mien, piyan se wun za bi, Mimi bari si pipi, nunu si pipi, dama maho, minye jewo ri si pipi, min pian toayin po gong li me. Pyo ni ja zaga gu, ko pi ting a tong zan dain pyo di. Chano ga tong zan dain bin, pyo yung pyo ni ge di. Nao tong zan dain bin, ko pi ting dam ye chak gu, long san yue, ko ting di gu, ko lo di. Si yung ga sin di ne duin, li gu chano ga mantui tui yong sha di. Se yong ji nai matwe. Papa le mo ang sha ge bhi ma. Mele ma kan duen si do. Ta pwa se yong tai wa wa se duen toa mi ba yi. Le. Le ma an on tong lo toa bong ya di. Cho khan yan liya si ya ma. Chano be le ji lai sen. Le yi nye long piya na so ma. Wong on le liya si ne di. Kana jim ha ben. Le yi da da ma. Pi le yi yi di nye toa di. Shin jama gu balu miya kho lai paata le. Kaya gan shin ma byo jine name gu apie so ma kho wong ba bu le. Le yi tu te na maung do miya kho na tue ma tong doa di. Patama u zong jen pie tau pa do apyong ma le yi miya na we le yata pie phu puen la di. Shin balu lu za le. Ara gu koko gu le bian mi ni mi ba re le. พี่ยัยชิโกเช่ไม่ดีบุกูกูกูตีเรื่องลูกมียาชิบาเดือดละเลยเลิกาเนี่ยใช่สัวเจ้าไหนดีกูกูกูไม่ตีเรื่องลูกเดียวฮะที่โลกาจีมาบลูโลกเนี่ยมาเลยแม่มาเลยตาจังเลยที่โลกาจีเรกาเบจโนทวีเนียบาร์เลยเช่นเลยลูกเรกูใส่หน้าในเรื่องตัวเดียวในตัวเลยเอาละเช่ Akura Seymana Naidu Diyako Chano Dwee Niyabhi Thimare Le. Le di Tenshin Pyudwe Do Le Rangali Go Saung Yue Nyatang Ko Miya Go Pokkha Yen Chano A Susan Deyang Chi Di. To Nao Nyanha Go Ti Chi Zwa Tha Liye Me Di. Shin Chama Chi Ka Pa Lo Si De Le. Oh, Athe Ma Loe Ba Ne Khmya. Di Lo Ka Ji Si Ka Ko Lo Jena Pero ma meyabu sura di lo le si ga le chano ba ma matang so ba bu. Chano ga la wa ka yin shen piya ya di. Di ka ma le yi miyana ga bo mo te ma toa di. Ba le, shen ga da pien zama go lai nao shen ni ra la. Yaku ma ka bebi. Chano ga wane pane ne le go jimmi di. To zin le ga Chagane lega twayan piyanda piyan shima kasi mi di. Iye jengdwe mu leyi miyana li ma niye la ga tangcha di tat do megali miya ma di ma miyan miyan ni. Shin lo mi tine. Chano taumma maare liye. Chano piu mu ha jay ni re so yin kwen lo pa. Chano yene shira le ti zi jamaare. Le si ga Chano bhaamha malo jama bu. Daago yo ma. Dabi me, Ligo miyini ya ra, Chano yine ma, E chan ti nye ni re. Tanha yin, Se e chan da zwa, Ligne, Saga pyo jene. Chano ma, Lune ture, Saga ma pyo jene yoga ya ra, Jawa bi. Dabi me, Ligne ro, Saga pyo jene. Ligo chano, Sagari miya ji, Pyo pya nae me, Thima re. Chano ga,
ဆိုင်တွင်ရှိသမျှရှေးလျားစွာပြောပြနေစဉ်လေးအသွင်မှာအမျိုးမျိုးပြောင်းလဲနေသည်ဆိုင်တွင်ပြောင်းလဲမှုများမှာမျက်လုံး၌ပေါ်လွင်နေ၏အစတော့ဒေါသရေးရောင်များသာသည်မကြာမီထူးဆန်းသောတရဝါအားကြည့်နေဟန်ပေါ်သည်နောက်ဆုံးတွင်မူလူနာအားကြည့်သောသူနာပြုဆရာမ၏ကျင်နာသောအကြည့်နှင့်အပြုံးကိုတွေ့ရသည်ရှင်ကိုကျမအန်လေးအန်အော်တယ်တနာလေးတနာလေးရှင်ပြောခြင်းတဲ့စကားတွေကိုကျမနားထောင်နိုင်ရင်သိကောင်းပါပဲဒါပေမဲ့ကျမမှာလဲလူတွေရဲ့စကားပြောတဲ့ကိုနားမထောင်ခြင်းနဲ့ယောဂါရှိနေတယ်ဒါလို့ဆိုရှင်ကိုချင်းစာနိုင်မယ်ထင်ပါတယ်ကျမကိုခွင့်လို့ပါဤအချိန်တွင်မူလေးသည်တွက်လက်စွာအနာမထွက်ခွာပြေသည်စေယုံတောင်ကျိုးမှလေးပြောက်ွယ်သွားသည့်အထိ ငေးကြည့်နေမိစဉ်လေးနောက်ဆုံးစကားလေးများမှာကျွန်တော်နားတွင်ပဲ့တင်ထက်ကြံရစ်ပါ၏ကျမမှာလဲလူတွေရဲ့စကားပြောတဲ့ကိုနားမထောင်ခြင်းနဲ့ယောဂါရှိနေတယ်ဒါလို့ဆိုရှင်ကိုချင်းစာနိုင်မယ်ထင်ပါတယ်မိုးဖြူငယ်တန်ကျွင်းငွေနှင်းနှင့်တင်ရောရာစီဆိုင်လှပါ၏လောဟုမသိစေယုံကြည်ပေးမှ ညနေစပယ်ကန်ကြီးရှိရာဥတီပြည့်လျက်ရှိသောမြေလန်းနီနီတခြားဖြင်းချင်းစာရွေလျားခဲ့စဉ်နှုတ်မှလည်းဤတေးကိုအမှတ်မထင်ညဉ်ညူလာမိသည်နေမှာမဝင်သေးတို့ရတွင်တောက်လုံးသောရောင်ကြီးတို့ကြောက်ရွံ့ချင်းမရှိသောညနေမှာကြည်ကြည်လင်လင်ထုံးပနေသည်သာရှိ၏တရင်ကျုပ်ဖြစ်၍အိမ်တို့ဝယ်မိဘုံရောင်စုံတို့တွဲခိုတန်းစီစီရီရှိကြပေပြီ ရာသီဆက်ဝန်းဝယ်ဥဒုတုံးလီတို့ကုပြောင်းရွေလျောစဉ်ရောရှက်နေကြသောလာတို့အနက်တပေါင်းနှင့်တရင်ကျုပ်ကိုကျွန်တော်ကမျက်မျက်နိုးနိုးချစ်မဲ့ရပါ၏တပေါင်းဆိုလျင်မူဆောင်း၏နှင်းကျွင်းနှင့်ຫນွေ၏မိုးမြူတို့အတူဆုံတွေ့လေရှိသည်တရင်ကျုပ်၌မူမိုးမြူတို့လွင့်စင်စားဝယ်မပီတာသေးသောနှင်းရိပ်နှင်းငွေတို့ရေးရေးထင်လာကဲ ဆောင်း၏မွေးပြန့်သောပန်းမာလာတို့ရှေပြေးဖြင့်ငါးကြာမီတို့ကြိုင်တင်းလာတတ်သည်ယခုပင်ဘယ်စီမှလွင့်ပါလာသည်မသိလေဝဲကြာနန်းတို့တင်းပြန့်နေသည်ကျွန်တော်ကလက်ရာဘက်သို့ကြွေချိုးလျှောက်လာခဲ့သည်ကြာတင်းနန်းတို့ကကျွန်တော်ကိုဆွဲဆောင်လာသည်ဟုပင်ထင်၏ကြာကြာမလျှောက်လိုက်ရာစိန်လန်းသောမျက်လွာတို့လွှမ်းခြုံအပ်သောမြေမားခန့်ထည်သည့်ရေတောင်ရိုးနှင့် ခြေကန်ကြီးတစ်ခုဤအခြေသို့ရောက်ခဲ့သည်ကျွန်တော်ကကံဦးထိတ်တွင်ရက်လိုက်၏အစိမ့်ပြသောကံရည်ပြင်ပေါ်၌ဝိုင်းဝန်းပြန့်ပြောသောကြာရွက်များများတို့ဖုံးလွှမ်းနေသည်ဘဒုံမှာကြာတို့မှာညာတန်ကြော့ကြော့ထက်ဝင်းထိန်ဖူးပွင့်နေသည်ကြာပွင့်ကိုမြင်ပါမှရနန်းတို့မှတင်းလာ၏ကျွန်တော်လက်မှာစီးကရက်ဘူးစီရောက်သွားပြီးမှတတိယရွေပြုံးမိသည် နှလုံးအားနည်းနေ၍ဆရာဝန်ကစီးကရက်မတောက်ရန်တားမြစ်ထားသည်။ဤအချိန်တွင်မူကျွန်တော်ကစီးကရက်မတောက်တော့ဆရာဝန်၏တားမြစ်ချက်ကိုနာခံလို၍မူမဟုတ်စေးနှံ့ဖြင့်ကြာရနန်းတို့အားဖုံးလွှမ်းမဖြစ်စီလိုပေ။မွေးပြန့်သောရနန်းတို့အားရှူရှက်ရင်းကံပေါင်းရိုးမြက်ခင်းသာဝယ်တည်တမောအိတ်ဆက်ရသောချမ်းသာလာပေမည်။နေရာကောင်းကိုလှည့်လေရှာသော ကျွန်တော်မျိုးလုံးများကမမျော်လင့်သည်ကိုတွေးလိုက်ရ၍နှုတ်မှလည်းအံ့ဩစွာစကားတစ်လုံးထွက်လာသည်လေမှန်လာပေသည်ပလဲမကန့်၌လေးကိုကျွန်တော်ကတွေ့ရသည်လေးကမူကျွန်တော်အားမမြင်လေးကကံပေါင်းဝဲအသာရာခြေစင်းထိုင်ရင်ခြေရန်နှိမ့်သောတောက်တစ်ခုထက်မှစက်ကူဖြူဖြူတစ်ချက်ထက်ဆုပ်ချက်မုံပကြီးချဲနေသည် အန်အော်ဂျင်ပြေသောကျွန်တော်ကလေးစီတို့ချင်းကပ်၍အပါတွင်အသာထိုင်လိုက်သည်လေးကတည်ငြိမ်စွာတစ်ချက်လှည့်ကြည့်သည်မြည်သည့်စကားမျှမဆိုမျက်နှာပြန်လွှဲသွား၍သူ့အလုံး၌သာသူစိတ်ဝင်စားစွာဆက်လုပ်နေသည်အလိုက်တိစွာပင်ကျွန်တော်ကငြိမ်သက်စွာထိုင်းကြည့်နေမိသည်ကျွန်တော်တို့နှင့်ရေပြင်ချသောတစ်ဖက်ကံပေါင်းရိုးတောင်တပင်ရိတ်ဝဲလူငယ်တအူးက
အဖော်တဦးကစီလိုက်နေရညနေကြံကလေးဝယ်ကြည်လင်သောစီဤဝေတန်ကိုတချွင်ချွင်မှန်မှန်ကြားနေရ၏။တချင်းမဆိုး၍ဘာတေးကိုဖွဲ့ဆိုနေသည်မူကျွန်တော်မသိ။ထို့နည်းတူစွာမလေးနွယ်တယောက်ဘေးရောက်ကိုပကြီးချဲနေသည်ကိုကျွန်တော်မသိ။ရေပြပြမှဗြဟ္မာကြားလာလို့စီအယုံဆုဆိုင်ဆွဲနေလေသည်ဖြစ်၍တရင်ကျုပ်၏တော်ဝင်ပန်းကို ချေမောနေသည်ဟုခံမမိသည်။တို့ရတွင်စကူကားချက်ထက်၌ပိတာသောကြာပွင့်တရံရေးရေးမြထင်းနေသည်ကိုကျွန်တော်မမြင်ရ။မြင်သည်မှာအေးကျန်းတော်လဲအထူပါမညီမြသည့်အပြာရောင်နှင့်ပုံပန်းပြက်ပြဲသောအဖြူရောင်ကွက်လက်များသာသည်။ကျွန်တော်မျက်လုံးများမှာစုတ်တံကိုကိုင်းထားသည့်လေးဤလက်ချောင်းကလေးများစီရောက်သွားပြန်သည်။လေးဤလက်ချောင်းကလေးများမှာ ဝိညာဉ်ရှိန်ရှိန်လွှမ်း၍ရွှေဝါးကြီးဝင်းနေသည်မြအံ့လောက်ဖွယ်ရှေးသွဲညံ့ညောလာသည်။တို့ရတွင်စုတ်တံကိုကိုင်းထားဟန်မှာလေးကျွမ်းရာကျင်လေသောပကြီးဆရာ၏ရဲရင်မြဲမြံခြင်းမရှိ။အိမ်မက်မူးဝေသဖြင့်တုတ်ဆန်းဖန်းစီ၍မမိသည့်ဂီတကွက်တေးတိမ်ဝေးအားမပိုင့်တပိုင်ဆွဲငင်ဖွဲ့ရနေသောစန္ဒယာဆရာ၏၆၆သောတုံရင်မှုသာရှိနေသည်။ ခဏတွင်ပင်လေးဤတပြင်းရှိုက်တံကိုကြားရသည်။အလိုမပြည့်မှုပောက်ကွဲထွက်ဟန်ကိုလည်းမြင်လိုက်ရသည်။လေးသည်ပကြီကားချက်ထက်စုတ်တံဖြင့်ကြက်ချီအထက်ထက်ချစ်ခတ်ဆွဲငင်ပြလိုက်၏။ထို့နောက်ပကြီစက်ကူအားအစိတ်စိတ်အမွားမွားဆုပ်ဖြဲပြလိုက်ပြန်သည်။အံဩတော်လဲဟန်ဆောင်ကကျွန်တော်ကစီကရက်တလေးကိုထုတ်၍မင်းကြီးတောက်သည်။ရှင်လေးကို secret လေးပေးတော်မလား။မမျော်လင့်ဒီကိုကြားရသဖြင့်မော့ကြည့်လိုက်တော့ကျွန်တော်မျက်လုံးများဝယ်ဟန်ဆောင်သည့်ဂျာမအန်အော်ရိတ်တို့ပေါ်လွှင်းနေလိမ့်မည်ကျွန်တော်ထင်သည်။ကျွန်တော်ကဘာမျှစကားမဆိုဘဲ secret လေးကိုလေးအားလှမ်းရွေပေး၍မိဘညှိပေးလိုက်သည်။လေးကလည်းတိတ်ဆိတ်ငြိမ်စွာပင်ကန်ဆောင်၌လဲလျောင်းလိုက်ပြီးရှိုက်ရှူထားသော secret ငွေများကိုမိုးပြင်စီသို့ မုတ်ထုတ်ပြလိုက်၏။တိတ်ဆိတ်သောညနေကျန်းဝယ်တရောနှင့်စည်းတံမှာမှန်မှန်ပင်ပေါ်နေသည်။စကားဆသူမှာလေးဖြစ်သည်။အေးအေးကျန်းလှပလိုက်တဲ့ညနေရေနော်။ကျွန်တော်ကိုလှမ်းပြောသည်ထက်မိမိပါသာမိမိညီညူဟန်တူသည်။အေးကျန်းလှပတဲ့ညနေကိုလေးချစ်သလား။လေးကပြုံသည်။တို့ရတွင် အတိတ်ပဲဖမ်းမရတော့အပြုံမျိုးဖြစ်သည်။ထို့နောက်ကျွန်တော်အားမေကွန်လန့်ထုတ်၏။ရှင်ဒီကန်ဆောင်ကိုဘာလားလုပ်တယ်လဲ။ကျွန်တော်အတွက်လည်းဖြေရန်မှမလွယ်ပါ။အခုတလောကျွန်တော်လုတ်သည်မဘာကြောင့်လုတ်တယ်ဆိုတာကိုကျွန်တော်ကိုယ်တိုင်လည်းမသိဘူး။ဒီကန်ဆောင်ရောက်လာတာကတော့ဂျာနက်တွေကကျွန်တော်ကိုဖမ်းဆားခေါ်ယူလို့နဲ့တူပါတယ်။လေးကကျွန်တော်အားစူးစူးဆန်းဆန်းကြည့်သည်။ တောင်ထိပ်ကန်လေကကြာရင်နဲ့တွင်တော့လိုက်ရတဲ့လူတယောက်ကြောင့်ဆက်ထားတဲ့အင်္ဂလိပ်ကဗျာတစ်ပုဒ်ကိုလေးကြက်မှတ်ဖူးတယ်။ရှင်ကရောကြာနဲ့ကြာပန်းတွေမှာစိတ်ကူးရင်မူးဝေတတ်တဲ့အိမ်မက်ကဗျာဆရာမျိုးလား။အဲအဲ့ဒီထက်နည်းနည်းကလေးပိုးဆိုးလိုက်မယ်ထင်တယ်။ရှင်ဒီလိုပါလေ။ကြာရင်နဲ့ကြာပွင့်ကြာမုံတွေဟာ ကျွန်တော်ရင်ထဲမှာအမိမသိတဲ့ဝေဒနာတစ်ခုကိုပေးလေရှိတယ်။အเจ้าတော့ရှိပါလိမ့်မယ်။အဲ့ဒီဂျာတွေနဲ့ပတ်သက်ပြီးကျွန်တော်ဖတ်ဖူးခဲ့တဲ့စာတွေရဲ့ပျောကကြောင့်လာတော့မသိဘူး။လေးအေးကျန်းသောအသွင်တရံ၌စိတ်ဝင်စားဟန်ပေါ်လာသည်။ဂျာနဲ့ပတ်သက်တဲ့စာတွေဟုတ်လား။လေးလည်းတော်တော်ဖတ်ဖူးတယ်။ရှင်ဘာတွေဖတ်ဖူးလဲ။ကျွန်တော်ဖတ်ဖူးတာနဲ့ပထမဆုံးကတော့ ဘုန်းကြီးကျောင်းသားဘဝကကြက်ရတဲ့ကဗျာလေးတစ်ပုဒ်ပဲ။ဘလို့တဲ့လေရှင်။အဲဗါတဲ့။ငါးမြီရွှေချာပဒုံမှာလင်းပြာကိုလည်းရေးရမည်။ပထမဦးစွာဖြစ်လေးထံမှခိခနဲရေတံကိုကြားရသည်။ရှင့်ကဗျာကမြမတန်ပေါက်တက်ပုံဥစ္စာကိုလေးကဆက်လက်၍ပင်ရေမောနေသည်။ဒါကြောင့်
碰见江南伯伯家下茶的个表娃路表给他包，比如西地的，不打个把乌马，我走到皮亚线路转，西边那么一片，本来的将阿根张瑞，皮亚线内来看我用的家丁安张瑞，甚至到不打眼睛木马，一针针就神经，绵绵轻，啥的公路内别重要，得啥的阿哥，家本内。得有上不难得的天呢。很多人在木马嘞，加班个地头包呢，难开那离拍布嘞。哎嘞，啥啥嘛哦，先碰见江岸沙瑞个，把面杀手对的嘞。我碰见个杀人性命不脱个江里加票，沙地路呢不得的沙瑞个，只能右边人离边里绕没，地头只能高里江南不话个。李老伯的家里长表表完美，李家按我的样，一旁个里边缘美意。哦，碰见张大姐个，高里张大嘞，撇开地的哥。李按我大的啦，真到嘞按我你的。刘伯伯个李老爷呢，刘谁的咋个都得呀嘛？把个呀西阿罗耶，顶住有亏呢，把毛卡弗耶，再个安尼来一下。白天个伯母提要的苏拉，只能回归路没亚地步。把毛卡弗莱古罗离家不远，巴克亚西亚罗耶顶住第六块苏拉罗离的卡玛们家不步。他把罗哩，高丽张大吉皮多加班古不露面了的嘞。高丽张大伯话嘛，加班呢不得打瑞罗，我们家吉拼命的跑哩。大伯妹，一节路没有瑞耶。加班的不得的，西方拥挤结果，只能突破加州门。不露脸来先，一节路苗的砖，难免几下不挖白土，多么好，一得得看一片有啥他家嘞？打仗嘞，难免几年没见的加班下，一节路苗的砖，不挖先等于不挖硬啊，啥地都也太没便宜嘞。一没等沙巴来那的。年纪三到，用尽目的一路，力没停不啦。力个兄弟，年纪三进来，力呢拉帮木个，十多的，大家背大个，力拿么来吧不？地面之下，力拽，往力里的路，地面宝马，现代的呀啦，力拽边边弄路，木钢跟三到，一门那个呗，力吃的。伊自家也买个，力慢慢停下。保地保沙表来多嘞，只能干木累啊！一天的冷，毛巾没有，室内嘞，狗屁定义。累长没吃吃饭过，没呀没的。累干木一件装是表内的。累拍铺嘞，加班人报名阿罗都没有呗。哎，顾不住，只能那么个少点的累。哎，顾少点。你也不明白了，我最早半夜在南路边睡觉吧，走。印尼一带最好不明白的不宝贝。你个自家没识的呗，无便是妙计你的。再往到高岩边位，顶票的赛马那边都爱了家里的。登山票已五台全部，年内那样早，没到把地道嘞，天下到这的半个绵阳的。突然，李家自家说的，地保面收押，这卡个地面边嘛，家里没事吧？不的，过少的。那看大家瑞收那点伢嘛咯，目标边个接着问下，那边是最佳来呀的嘞？那边要嘛，来到个超面面下，接问个叫你来的嘞？超越人生的接边边收米的卡。加班飘飘下，半工拉子嘞，乱世也没搞木来人，够少的。你个自家送得到，跟来嘛加班路啊，硬票进来的。你一日没追问价格，不止一步就上你的啦。你个天天做搞我卡的。
Nasim Pika Jare, Tu Tiao Chinzirango, Chizu Miaji Timarik Mia. Now Lame, a pine nickel, Samyo Nasim Pija Wong Mia.